ညမင်းလင်ကြောင့်ဘွားပြက်ခဲ့ရတယ်ဆိုပြီးပြောလာတဲ့အမီဆန်အမီဆန်ကတော့လူပညာလောကတွေကလူများတတိထားမိလာအောင်အများနဲ့မတူတဲ့ပူးချင်းကက်ချင်တွေလောက်ကလူတွေရဲ့အယုံကိုဖန်ဆာခဲ့တဲ့သူပါ တငုံငုံတင်ရင်နဲ့ရှိသမျှနဲ့ပေါင်း1600ပေါင်ရင်တောင်မှအမီဆန်ကတော့ရှိသမျှနဲ့တွေကိုဆွဲထည့်လို့နေသူဖြစ်တာကြောင့်ပရိသတ်တွေရဲ့လောင်ပြမှုတွေကိုခံနေရတာဖြစ်ပါတယ်။ဒီမှာကကြိုတိနေတဲ့ဆိုပြီးတော့ပြောပြောခဲ့ပေမယ့်သူမအချုပ်ကြမ်းရက်ကိုတော့ကြိုမြင်နိုင်တဲ့အချိန်မှာတော့သူမကအများကဟားတိုက်နေခဲ့ကြတာဖြစ်ပါတယ်။လက်ရှိမှာတော့အမီဆန်ဟာအရင်လိုကမစိုးတော့ဘူးဆိုကလိမ္မာလို့နေတ
လူတွေကိုသူမရဲ့အတန်နဲ့နှောက်ယှက်ပေးနေကြတာဖြစ်ပါတယ်။သူမကတော့လက်ရှိမှာညမင်းလွင်ရဲ့ဘဘုတ်ပြဒနာတွေကိုတိုင်ပင်ပြည်ဝင်ကားခဲ့တာဖြစ်ပါတယ်။အေမီဆန်ကငကမာလေးဖြစ်နမည်ကြီးလာခဲ့ပြီးတော့သူ့ကိုလူအများသတိထားမိနေချိန်မှာမင်းသမီးဖြစ်အောင်တည်ပေးသူကတော့ဒေါက်တာညမင်းလွင်ဖြစ်ပါတယ်။ဒေါက်တာညမင်းလွင်ဟာဖုန်းရွှေစကားထဲမှာအေမီဆန်ကိုထည့်သွင်းချိန်ကူပေးပြီးတော့မင်းသမီးဖြစ်အောင်မျက်တည်ပေးခဲ့သူပါ။ဖုန်းရွှေစကားကအေမီဆန်ရဲ့ပထမဆုံးရှင်စကားဖြစ်ခဲ့ပါတယ်။လက်တလုံးမှာတော့ဒေါက်တာညမင်းလွင်ဟာရှိုက်ကွင်းမှာမိတ်ကလေးနာနဲ့ပတ်သက်ပြီးတော့လူအများရဲ့ဝေဖန်မှုကိုခံနေရသူပါ။ညမင်းလွင်ဟာရှိုက်ကွင်းမစခင်မှာမိတ်ကလေးထားတာကိုသဘောကျပြီးရှိုက်ကွင်းရောက်တဲ့အချိန်မှာမိတ်ကလေးနာကိုတော့လုံးဝသဘောကျတဲ့သူမဟုတ်ပါဘူး။မင်းသမီးတွေကိုလည်းလိုအပ်တဲ့လောက်ပြင်ဆင်ပေးချင်ပြီးတော့မင်းသားတွေဆိုရင်တော့မိကလိန်နာကိုလုံးဝမကြိုက်ဘူးလို့ဆိုပါရီမိကဆရာတွေကိုလည်းရှိုက်ကွင်းမှာစီးချထားတယ်ဆိုတဲ့အပြောတွေကြောင့်မိကဆရာတွေအားလုံးရဲ့ပြောဆိုတွေကိုညမင်းလင်ဟာခံနေရတာဖြစ်ပါရီအဲဒီမှာကြားဖြတ်ဝင်လာသူကတော့အီမီဆန်ပဲဖြစ်ပါရီအီမီဆန်ဟာသူ့ဆရာဖြစ်တဲ့ဒေါက်တာညမင်းလင်ဘက်ကရှက်တီပေးလို့အားလုံးကထင်ခဲ့ကြပေမဲ့လည်းတကယ်တမ်းတော့မဟုတ်ခဲ့ပါဘူးအီမီဆန်ကရုပ်ရှင်နှစ်ကားလောက်သာရှေ့ရပြင်မဲ့လေတွေ့ချုံနေများသွားပြီဖြစ်တာကြောင့်ရှိုက်ခွင်းမှာမိကက်လိမ့်ဖို့လုံးဝကိုလိုအပ်တယ်ဆိုပြီးတော့ပြောလိုက်ပါရီစကားကပိတ်ကားကြီးကြီးပေါ်မှာပြတ်တာဖြစ်တဲ့တွေ့မိကက်ကလိုအပ်ပြီးတော့ချွတ်ထက်လာရင်လည်းမိကက်လိမ့်ဖို့ကလိုအပ်ပါရီဒါကြောင့်အီမီဆန်ကဒေါက်တာညမင်းလေးပြောတာကိုသဘောမတူပါဘူးထေတာဘက်ကကြည့်ရင်လည်းစိတ်နစ်ပြီးတော့လှုပ်လှုပ်နေစင်မှာမိကက်တွေကခဏခဏလာလိမ့်နေလို့စိတ်နှောက်ယှက်ဖြစ်နိုင်ပေမဲ့လေတစ်ဖက်မှာတော့မင်းသမီးတွေကလည်းလှုပ်ချင်ကြပါသေးတယ်အဲ့ဒါကြောင့်အီမီဆန်ကနှစ်ဖက်လုံးကိုနားလည်ပေးနိုင်သူမှာမိသမီးတွေကမိကက်ဆရာတွေကယူဆိုင်ပေးတာကိုလည်းရန်သဘောကျကြပါပြီ။မိကက်ဆရာကိုငှားလိုက်တာနဲ့မိကက်လိမ့်ပေးတာပြင်ဖက်တဲ့စီးပေးတာကစားအကုန်လုံးလုပ်ပေးတာကြောင့်မိသမီးတွေဟာကယူဆိုင်တာကိုခံချေကြပါပြီ။အီမီဆန်ကိုယ်တိုင်ကလည်းတိုက်ဆက်ဖြစ်တာကြောင့်သူ့ကိုကယူဆိုင်ပေးတာဘေးနားမှာအမြဲတမ်းရှိနေပေးတာတို့ကိုပို့ပြီးတော့သဘောကျတယ်လို့ဆိုပါပြီ။ဒါကြောင့်မိသမီးတွေကမိကက်မလိမ့်မနဲ့ရုပ်ရှင်ရိုက်ဖို့ဆိုတာကတော့မဖြစ်နိုင်ဘူးလို့အီမီဆန်ကပြောလိုက်ပါပြီ။ဒေါက်တာညမင်းလည်းပြောဆိုခံရခြင်းမှာသူ့ဘက်ကဘာမှမရှိကြဘဲနဲ့သူတယောက်တည်းနဲ့အားလုံးကိုဖြစ်ရှိနေရပါတယ်။သူရဲ့တပည့်ဖြစ်တဲ့အီမီဆန်ကလည်းမီဒီယာတွေကိုခေါ်ပြီးတော့ဒေါက်တာညမင်းလေးကိုဝေဖန်လိုက်ပြန်ပါတယ်။ပရိသတ်တွေကတော့အီမီဆန်ကိုဆရာရင်ဖြစ်တဲ့ညမင်းလေးဘက်ကနေသူ့ကိုရက်တိပေးတယ်လို့ပြောနေကြပါတယ်။ဒါကြောင့်မလို့အီမီဆန်ကတော့ရွှေရှင်စကားနှစ်ကားကိုရှိုက်ပြီးသွားပြီဖြစ်ပြီးတချင်းနေလေထွက်ထားပါတယ်။ဒီဂျေလောကတွေကပဲခြေစုံပြည့်ဝင်ဖို့စိတ်ကူးရှိတာကြောင့်ဒီဂျေတင်တဲ့တွေတက်နေပါတယ်။ဒေါက်တာညမင်းလေးပြောတဲ့မိကက်ပြဿနာကိုအာမနာနဲ့ဝေဖန်လိုက်တဲ့အီမီဆန်ပေါ်ပရိသတ်ကြီးရဲ့အမြင်ကိုလည်းပြောခဲ့ပေးပါအောင်နော်။နောက်ထပ်လည်းနှုပညာလောကတွေကအကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Channel လေးကို Like and Follow လုပ်ခဲ့ပြီးလို့ရှာပါတယ်ရှင်။